ရင်းထုတ်ပြန်ချက်ဒီနေ့မေလ14ရက်နေ့နက်ပိုင်းခမန်းချုံရအရာမေလပင်လေရောအလေပိုင်းမှာပြုပေါ်နေတဲ့အားကောင်းသောစံနှုန်းမူတိုင်းမူတာကဒီနေ့မှာဘိုးဘိုးအားကောင်းတာလားအလွန်အားကောင်းတဲ့စံနှုန်းမူတိုင်းဖြစ်လို့ရရှိနိုင်ပါတယ်ဆိုတော့အလွန်အားကောင်းတဲ့စံနှုန်းမူတိုင်းမူတာကညအရှိရဘက်ကိုဆက်လက်ရရှာနိုင်ပြီးဒါမှ14ရက်မိုးလယ်ပိုင်းမှာမြန်မာနိုင်ငံကစားမှုနဲ့မြန်မာနိုင်ငံကြောက်လူအကြောင်းစစ်တွေလို့အနည်းမှနေတိုင်းလုံးတနားရင်မှ90ကမှ130ခန်းနဲ့ပုံမှန်ပိုင်းကိုပြည့်စုံရနိုင်တယ်ခံနိုင်ရပါတယ်။ဒီခိုင်မြင့်တဲ့ဂိုးလည်းနဲ့လောကကျမော်ဒီနာတွေမှာပုံမှန်ဒီညွတ်နိုင်ပါတယ်။ပုံမှန်ဒီညွတ်နိုင်တဲ့ဒီနေ့ဒီသားများတန်းချိန်ဒီသားများမှာနေတိုင်းကြောက်လူများမြေပြင်နဲ့တောင်ကုန်းတောင်ဆောင်ကအိမ်မှာနေတဲ့ကြောက်တူများ၊ပြည်နဲ့ရည်ကြီးနိုင်တဲ့ပင်ချောင်းများ၊တောင်ကျချောင်းများအိမ်မှာနေတဲ့ကြောက်တူများအနေနဲ့ဒီစတုရမလက်ပြန်တော့ဆုံးထားပြီးအိမ်ရဲ့ကြောက်ရောင်နိုင်တဲ့နေရာများမှာပြတ်တော့ဆုံးသွားပြီးပုံမလုံးစုံတဲ့နေရာများမှာနေတဲ့ကြောက်ရဲ့အကျဉ်းပြိုင်တော့အပါရရှင်။